ုံးမဲ့မင်္ဂလာပေါင်းနဲ့ပြည့်စုံကြပါစေလို့ရှေးဥစွာနှုတ်ခွန်းဆက်သချင်ပါတယ်။ကျမတို့ဒီကနေ့မှာတော့ရွေးချယ်ရန်နောက်ဆုံးအခွင့်အရေးဆိုတဲ့ဒီကောင်းစဉ်လေးနဲ့အတူတကွာကျမတို့လေ့လာပါမှာပဲဖြစ်ပါတယ်။ကျမတို့ဒီနေ့သင်ခန်းစာလေးကိုအခြေပြုထားတဲ့ကျမ်းပိုက်လေးကတော့ထွတ်မြောက်ရကျမ်းအခန်းကြီး30အငယ်24ရာနေပြီးတော့ထွတ်မြောက်ရကျမ်းအခန်းကြီး7အငယ်14အထိပဲဖြစ်ပါတယ်။မနေ့ကပြောခဲ့သလိုပဲပေါ့နော်နဝမဘေးဒဏ်ဖြစ်တဲ့ဒီအမောင်တို့ကြီးကြားရောက်နေတဲ့အချိန်အတွင်းမှာဆိုရင်တော့သူတို့စီကြားရောက်လာတဲ့ဒီကပ်ဘေးတွေအကြောင်းကိုသူတို့အနေနဲ့ပြန်လည်ပြီးတော့စဉ်းစားဖို့ရန်အတွက်အချိန်ရခဲ့ပါတယ်။ဘုရားသခင်ကသူတို့ကိုးကွယ်တဲ့ရုပ်တုတွေအားလုံးထက်ကြီးမြတ်တယ်ဆိုတဲ့အကြောင်းကိုပေါ့နော်သူတို့အနေနဲ့တွေ့မြင်သူတို့ကိုယ်တိုင်ကိုယ်ကြပေါ့နော်လက်တွေ့တွေ့မြင်ခဲ့ရပြီးတော့သူတို့ရဲ့အဖြစ်တွေကနေနှောင်တရပြီးဘုရားသခင်ကိုသူတို့ရဲ့ကိုယ်ပိုင်ဘုရားအဖြစ်ရွေးချယ်နိုင်ဖို့ရန်အတွက်ဘုရားသခင်ကသူတို့ကိုအချိန်ပေးခဲ့တာပဲဖြစ်ပါတယ်။ဘုရားရှင်ရဲ့မေတ္တာရောကရုဏာရောကဘယ်လောက်ထိတောင်မှကြီးမြတ်တယ်လဲနော်။ဒါပေမဲ့ဖာရောမဲအနေနဲ့လုံးဝနောင်တမရခဲ့ပါဘူး။ဣသေလလူမျိုးတွေကိုလည်းသူကမစေလွတ်ပေးတော့ပါဘူး။ဒီတစ်ခေါက်မှာတော့မောရှေကိုပေါ်တော့နန်းတော်တွေကနေထွက်သွားပြီးတော့နောက်တခါလုံးဝထပ်မလာတော့ဘူးရဲ့အတွက်လည်းသူကအမိန့်ပေးခဲ့ပါတယ်။အခုတော့ဣသေလလူမျိုးတွေအတွက်ပေါ့နော်အဂတုပြည်ကနေထွက်သွားရမယ့်အချိန်ကရောက်ရှိလို့လာပြီပဲဖြစ်ပါတယ်။အဂတုပြည်နေရအနှက်အပြားမှာပေါ့နော်ကွဲပြားပြီးတော့လွင့်ဆင်နေကြတယ်။ဣသေလလူမျိုးတွေကဂေါ်ရှင်အရက်ကိုသူတို့တိတ်ဆိတ်စွာနဲ့သူတို့အားလုံးရွှေ့ပြောင်းလာကြပြီးတော့သူတို့အားလုံးကတနေရာတဲကနေပေါ့နော်တစုတစည်းသူတို့ထွက်ခွာသွားကြဖို့ရန်အတွက်ပဲဖြစ်ပါတယ်။ဘုရားသခင်ကတသမမြောက်ဖြစ်တဲ့ဒီနောက်ဆုံးဘေးဒဏ်တစ်ခုကိုစေလွတ်တော့မှဖြစ်တဲ့အတွက်ပေါ်တော့ဖာရောမင်းအနေနဲ့နောက်ဆုံးသတိပေးချက်ကိုရသွားဖို့ရန်အတွက်လိုအပ်တာဖြစ်ပါတယ်။နဝမဘေးဒဏ်ကြားရောက်ခဲ့ပြီးနောက်ပေါ်တော့မောရှေကိုနန်းတော်ကိုနောက်ထပ်လုံးဝမလာဖို့ရန်အတွက်မိန့်ကြားလိုက်တဲ့ဖာရောမင်းအနေနဲ့သူရဲ့စိတ်ထဲမှာရှိတဲ့ဒီမာနတွေခေါင်းမာတဲ့စိတ်ထားတွေကိုပြောင်းလဲပစ်ဖို့အချိန်မနှောင့်သေးပါဘူး။ဘုရားသခင်ကစိတ်ရှည်စွာနဲ့ကရုဏာအပြည့်နဲ့ပေါ့နော်ဖာရောမင်းကိုနှောင်တရနိုင်ဖို့ရန်အတွက်နောက်ထပ်အခွင့်အရေးကိုပေးအောင်မှဖြစ်တယ်ဆိုတာကိုတော့ထွတ်မြောက်ရကျမ်းအခန်းကြီး7အငယ်4ကနေ8ထဲမှာတွေ့ရှိရပါတယ်။နောက်ဆုံးမှာတော့အချမ်းကြောင့်မဲ့ဖွဲရကောင်းတဲ့ဒီဘေးဒဏ်ကကျရောက်လာတော့မှာပဲဖြစ်ပါတယ်။တကယ်လို့ဖာရောမင်းအနေနဲ့ဘုရားသခင်ရဲ့စကားကိုနားထောင်ခဲ့မယ်ဆိုရင်တော့ဒီလိုဘေးဒဏ်တွေလည်းဖြစ်စရာအကြောင်းမရှိပါဘူး။ဒီလိုမျိုးဘေးဒဏ်တွေတစ်ခုပြီးတစ်ခုပေါ့နော်အခုစဉ်ကိုခုပြီးသွားပြီပေါ့နော်ဒီအရာတွေဖြစ်လာစရာအကြောင်းကလုံးဝမရှိပါဘူးသူရဲ့တာဦးတွေပေါ့နော်တေဆုံးမဲ့ညအတွက်ပြင်ဆင်မှုတွေပြုလုပ်ဖို့ရန်ဣသေလလူမျိုးတွေအနေနဲ့အချိန်ယူခဲ့ကြပြီးတော့မောရှေရဲ့တတိပေးချက်အတိုင်းသူတို့တသွေးမသိသူတို့လိုက်နာကြပါတယ်အဲ့ဒီလာရဲ့ဆယ်ရက်မြောက်နေမှာပေါ့နော်ဤတီလာမိသားစုတိုင်းကသူတို့ကိုမောရှေမှာထားခဲ့တဲ့အတိုင်းပေါ့နော်သူတို့တိုးတကောင်စီကိုရွေးချယ်ပြီးတော့အဲ့ဒီလာရဲ့ဆက်လေးရက်မြောက်နေ့ညအမောင်မကြမီအချိန်မှာပေါ့နော်ဒီတိုးကိုသူတို့တတ်ပြီးတော့သူတို့ရဲ့အိမ်တကားတိုင်းရှိရပေါ့နော်နှစ်ဖက်ချမ်းမှာဆိုတော့ဒီတိုးရဲ့အသွေးကိုသူတို့ပတ်ထန်ထားကြရမှာပဲဖြစ်ပါတယ်အဲ့ဒီနောက်မှာတော့သူတို့ဒီတိုးရဲ့အသားကိုกินပြီးတော့တစည်းမဲ့မှုန့်နဲ့ဒီခါတဲ့ဟင်းသီးဟင်းရွက်တစ်ခုခုနဲ့ပေါ့နော်အတူစားသုံးရမှာပဲဖြစ်ပါတယ်ညအချိန်မှာတော့ဒီဖြက်စီတဲ့ကောင်းကင်တမန်ကဒီတကောင်ရဲ့အချိန်မှာရောက်ရှိလာမှာဖြစ်ပြီးတော့အဂတုပြည်မှာရှိသမျှအိမ်တိုင်းမှာရှိသမျှအိမ်တိုင်းရဲ့ဒီသားဦးတွေကတေဆုံးသွားကြရမှာပဲဖြစ်ပါတယ်ဒါပေမဲ့လည်းဒီတကားရဲ့ဘောင်မှာသွေးတုတ်ထားတဲ့အိမ်တွေကိုတော့ကောင်းကင်တမန်ကကြော်သွားမှာပဲဖြစ်ပါတယ်။ဒါကြောင့်အဲ့ဒီနေ့ကိုပတ္တခာနေလို့ခေါ်ဆိုတာပဲဖြစ်ပါတယ်။ပတ္တခာနေဆိုရယ်ဒီအတိတ်ပဲလေးကတော့ပေါ့တော့ကြော်လွန်သောနေဆိုပြီးတော့အတိတ်ပဲရတာဖြစ်ပါတယ်။ဒါကြောင့်ဒီကနေ့မှာချက်တော်မိတ်ဆွေများကြောင်းမဲ့ဖွယ်ရာကောင်းတဲ့ဒီနောက်ဆုံးဘေးဒဏ်ကြားရောက်လာမယ့်အချိန်အတော်အတွင်းမှာဆိုရင်ဣသေလလူမျိုးတွေအနေနဲ့ဘယ်လိုမျိုးလှုံ့ချုံခွင့်ရနိုင်လဲဆိုတဲ့အကြောင်းကိုသူတို့ကိုဘုရားသခင်ကတောထားခဲ့တာဖြစ်ပါတယ်အဲ့လိုပဲပေါ့နော်မကြမီပါကျမတို့နေထိုင်တဲ့ဒီကဘာကြီးမှာဆင်တော့ကြားရောက်လာမဲ့တရားစီရင်မဲ့နေ့ရဲ့အချိန်အတွက်ဘယ်လိုမျိုးပြင်ဆင်ထားရမလဲဆိုတော့ကိုဖခင်သခင်က
ตู้เย่ลูรีโกจ้อปะทาราแบဖြစ်ပါတယ်ถ้าจังจมารุอเนเนี่ยแหละก้าวหม่นสวนเนี่ยเปลี่ยนสินပြီးတော့พญาทะခင်เปลี่ยนจั่วลาได้အခါမှာအားလုံးပဲကြောရှင်စွာနဲ့ကျူဆူနိုင်ကြတဲ့သူရောက်စီတိုင်းဖြစ်ကြပါစေလို့ဒီကနေ့မှာဒီသင်ခန်းစာလေးအဖြစ်အားပေးတိုက်တွန်းဆုမွန်ကောင်းတောင်းပေးခြင်းပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ရှင်ကောင်းကင်ဘုံ၌ရှိတော်မူသောကျွန်တော်ရေပါဒီကနေ့မှာကုရရှင်ရဲ့နှုတ်ကပတ်တော်ကိုလေ့လာခွင့်ရတဲ့အတွက်ကျေးဇူးတင်ပါတယ်။ဒီသင်ခန်းစာများအပြင်သာသမီရဲ့ဘဝအသက်တာမှာကုရရှင်နဲ့တာ၍နီးကပ်နိုင်တော်သူအယောက်စီတိုင်းဖြစ်ဖို့မဆာကောင်းချီးပေးသနာတော်မူပါ။တပါးသီတော်သားတော်သခင်ခရစ်တော်၏နာမတော်ကိုအမြည်ပြု၍ယုံကြည်လေးမြတ်စွာဆုတောင်းပါ၏ဖာ။အာမင်။